တတုသံဝေဇနိယကထာပနာဟုသောဘဂဝတာကထာကံရာဘတိတမေဝထုတမေပါတိတာကုသီနာရာယံတန္တိအာယသမန္တံအာနန္တံအာရဘပါတိတာအာယသမဗန္တိအာနန္ဒောဘဂဝန္တံဣဒ္ဓရောဇဘုဗေဗန္တိဒိသာတုဝတံဝုဒ္ဓဗေကုအာကိသံတေဘဂဝန္တံတတနာယဒေမယံလဘာမမနောဘာဝနိယေဘိက္ခုတတနာယလဘာမပရိရုပါတနာယဘဂဝါသောပါဏမယံဗန္တိဣစေယေနနလဘိက္ခာမမနောဘာဝနိယေဘိက္ခုတတနာယနလဘိက္ခာမပရိရုပါတနာယတိဒါသမိန်ဗန္တိဝုထုသမိန်ဗာတိတာရာတရားနှင့်ပြည့်စုံသောမြို့ကောင်းသားသည်သွားရောက်၍ကြီးရှူတိုက်ကြီးညိုတိုက်ပူမြော်တိုက်သောဒုနီယာဌာနသို့သွားရောက်၍ကြီးညိုပူမြော်လင်ပရာဒိယရှိသောမြို့ကောင်းသားဘာဝေကညာကိုဖြစ်စေနိုင်သောကြောင့်ဓာတ်ကြီးရှူသင်သောကြီးရှူသင်သောဘာဝေကညာကိုဖြစ်စေနိုင်သောဓာတနီယဘာဝေသနီယဟုအမည်ရသောဌာန၄ရပ်တို့ကိုသာဝေညီများစွာဖျားဒီရပေရတိဌာန၌ဘယ်ပုဂ္ဂိုလ်ကအကြောင်းပြု၍ဘယ်သို့သောအကြောင်းထုတ်ပါတည်းကြောင်းဟောကြားတော်မူခဲ့ပါသနည်းငါရှင်ကုသိဏယုံကြည်ရ၌ရှင်အနန္ဒမထေရကိုအကြောင်းပြု၍ဟောကြားတော်မူအပ်ပါသည်အနည်းငယ်များနုတန်ဒီစကားလျောက်ထားလိုပါသည်ဖျာမြတ်စွာဘုရားသည်လျောက်စွာပြည့်သောအတိုင်းဘောကမြို့ဝယ်မဟာပရိသတ်ကြီး၄ပါးကိုဟောကြားတော်မူပြီး၍၎င်းသူမတဘာသီလသမာဓိပညာများစွာသောဓမ္မကထာကိုဟောကြားတော်မူပြီး၍၎င်းဘောကမြို့မှသည်ပါဝါပြည်သို့ကြွရောက်တော်မူပါသည်ပါဝါပြည်သို့ရောက်ရှိသောအခါဆုံးကမြည်သောရွှေပတိန်သည်ဥယင်တော်ဝဲသတင်းသုံးနေတော်မူပါသည်ထိုအခါဆုံးကမြည်သောရွှေပတိန်သည်ပြင့်လျောက်ချက်အရာအာပြွန်ဆောင်ဝတ်ပြူသာဆောင်ကိုဖုံးမေတော်မူပြီးသောအခါသံဃာသံဘုရားမြတ်စွာဘုရားသီထံစွာမာရဏန္တိကပရိနိဗ္ဗာန်စံတော်မူကနိမြလောဟိတပက္ခန္တိကအမြည်ရသောသွေးသွင်းယောဂဖြစ်ပါသည်ဒုက္ခသံဃာသံဘုရားမြတ်စွာဘုရားသည်ထိုဝေဒနာတို့ကိုတတိသံမစဉ်နှင့်ရှင်းတော်မူ၍မငြီးတွားမငြီးတွားမပင်မမဲ့သီခံတော်မူပါသည်သူမသည်မြတ်စွာဘုရားသည်ကကုဒာမြတ်တို့ကြွတော်မူပါသည်သူကကုဒာမြတ်မှတက်၍သရေဥယင်တွင်တရင်သုံးနေတော်မူပါသည်သူသရေဥယင်မှသည်ဒီရိညဝတိယမြင်ရှိသောမြစ်ကိုကြောဖြတ်၍ကုသိန်းသာယုံကြည်ရသို့ရောက်တော်မူပါသည်ကုသိန်းသာယုံကြည်သို့ရောက်ရှိတော်မူသောအခါမန္တမင်းတို့၏အင်းချင်းဥယင်ဝယ်မြောက်သူအုတ်ခေါင်းပြုအပ်သောပရိနိဗ္ဗာန်ညောင်ဆောင်ဝယ်လျောင်းစင်နေတော်မူသောအခါအာနန္ဒမထေရသူမြတ်သည်ပုဂ္ဂိုလ်မိဗန္တိတိသာသူဝတ္တဥဒ္ဓဘိက္ခုအာဂိသံတိအစရှိသည်ဖြင့်ဘုန်းတော်လွန်နေရာချင်းများတော်မူလာသောမြတ်စွာဘုရားရှင်တော်ဘုရားပရိနိဗ္ဗာန်ဆန်တော်မမူမီရှိဖို့ကာလ၌အရာလေးမျက်နှာအရာရှိမျက်နှာဝယ်ဝါကျွတ်တော်မူကြပြီသောခုမျောရရင်စိန်ကလေးကိုသရာတရားပွားစေတော်မူနိုင်ကြသည်မနောဘာဝနိယမထေသူမြတ်တို့သည်ရှင်တော်ဘုရားထာမောက်သို့လာရောက်ကြပါကုန်သည်ရှင်တော်ဘုရားပရိနိဗ္ဗာန်ဆန်တော်မူသောအခါတပြည့်တော်တို့သည်ထိုမနောဘာဝနိယမထေသူမြတ်တို့ကိုခုမျောခွင့်စီကခွင့်ရတော်မူမဟုတ်ပါဘုရားဟုလျောက်ထားသောအခါမြတ်စွာဘုရားသည်သံဝေသနိယဌာန၄ပါးကိုခွဲခြား၍ဟောတော်မူပါသည်ရှင်သာအာနန္ဒာဤငါပြားဤသာသနာဝေဒနာတရားနှင့်ပြည့်စုံသောမြို့ကောင်းသာခူးမြော်တိုက်တံဝေးကရယူတိုက်သောအရာ၄ပါးတို့ရှိကြပါသည်ထိုအရာ၄ပါးတို့မှာခွာတော်မူရာလုံမဏီအရာအရာဖြစ်တော်မူရာမဟာဗောဓိအရာဓမ္မစကြာတရားဟောတော်မူရာမိဂရာဝုံအရာပရိနိဗ္ဗာန်ဆန်တော်မူရာကုသိဏယုံအရာဟု၍ဤအရာ၄ပါးတို့ဖြစ်ကြပါသည်သဒ္ဒန္တရာရှိကြသောဘိက္ခုဘိက္ခုနီဥပါဒကဥပါတိကတို့သည်ငါဖျားပြိနိဗ္ဗာန်ဆံပြည့်သည့်နောက်သိုးအပ်ပြီးသောဘွားတော်မူရာအရာဖြစ်တော်မူရာဓမ္မစကြာတရားဟူဟောတော်မူရာ
ပရိနိဗ္ဗာန်သံသောမူရာတိဟုသောရှုမျောလောက်တိလံဝေကဖြစ်လောက်တိအယတ္ထာနတို့လာရောက်ကြပါလိမ့်မည်ယေကေစီအာနန္ဒဇေတိယသာရိကံအာဟိန္ဒံတာပသံပသနာကာလံကရိတံတိသဗ္ဗေတိကာယသဗ္ဗေတာပရမရဏဒုက္ခတိံသက္ကံလောကဥပပိစိံဥပပိစိတံတိဟု ခြေသာအာနန္ဒမမထေရခြင်းသူတို့သည်ဆိုအပ်ပြီးသောအတိုင်းဇေတိတော်တို့ကိုဖူးမြော်ဖို့ရန်ဘုရားမှုလှိလိရင်ကြီးညိုသောသရတရားဖြင့်ဘဝတမလွန်ဆွံ့သွင်းကြကုန်သည်ဖြစ်အပ်သို့ဘဝတမလွန်ဆွံ့သွင်းကြသောခသိန်းတော်သူတို့သည်ကိုယ်ခန္ဓာပြည့်သည်မှနောက်ကာလဝယ်ကောင်းသောသူတို့၏လမ်းရာဖြစ်သောနတ်ရွာလောကသို့ရောက်ကြလိမ့်မည်ဟုဒါဖြင့်ညွှန်ပြသွားဖျားသည်။ ကိုယ်သိနာယုံကြည်မှန်လာမင်းတို့၏အင်ဂျင်ဥယျာအတွင်ပရိနိဗ္ဗာန်ညောင်းဆောင်ဝယ်လျောင်းဆက်တော်မူသောအခါကာလရှင်အာနန္ဒာကိုအကြောင်းပြု၍စတုတံဝေဇနိယကထာကိုဟောကြားတော်မူခဲ့ပါသည်အရှင်ဖျား။ခထင်းစာဟုသောဘဂဝါဘိက္ခုနာမတုဂမေတုပတိပိစီတာဘဝတံကထေတိ အတ္တသနာမာနန္ဒာတိသအနာလာဘောအာနန္ဒာတိသတတိအာနန္ဒပိစုပတ္ထပေတဗ္ဗာတိသဧဝံဘောဗန္တိဘဂဝါမတုကာမေတုပတိပိစီတဗ္ဗာကာရံကတိတိဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားသခင်သည် ရဟန္တာတို့သည်မတုကမာရောနှင့်ဆက်၍မလွဲမရှောင်သာဆက်ဆံရသောအခါကာလ၌အပြည့်ကင်းအောင်ကျင့်သုံးလိုက်နာခြင်းသောအကျင့်ဝတ္တရားကိုအဘယ်သို့လျှင်ဟောကြားတော်မူခဲ့ပါသနည်းငါရှင်။ဘုန်းတော်ကြောင့်ပါနှင့်ပြည့်စုံတော်မူသောသာဝေညုံရသာဖျားကိုရှေအာနန္ဒမထေရသူမြတ်သည် ကထာမယမနေမတုကမိပတိပိသမဘုံတော်လွန်ရာကြီးမြတ်တော်မူလာသောမြတ်စွာဘုရားတပည့်တော်တို့သည်ရှင်တော်ဘုရားပရိနိဗ္ဗာန်ဆံတော်မူသည်မှနောက်ကာလဝယ်မာတုကမမင်းတို့မှတို့အပေါ်၌မြည်သို့ဆက်ဆံကျင်သုံးရပါမည်နိဖျားဟုလျှောက်ထားပါသည်ထိုကံမြတ်စွာဘုရားကအတ္တသနံအာနန္ဒချစ်သာအာနန္ဒမမြင်အောင်လေဟု မင်းကြတော်မူပါသည်တဖန်ဆက်၍ရှင်အာနန္ဒကဒါသနေဘဂဝါတတိကထံပတိပိစီတာဝရှင်တော်ဖျားမလွယ်သာမရှောင်သာလေးပြာပစ္စည်းအကြောင်းကြောင့်မာတုကမတို့နှင့်မင်းမိမတို့နှင့်တွေ့ကြုံရပါမူအပေတို့ကြည်ညာနေရပါမည်နိဖျားဟုလျှောက်ထားသောအခါအနာလာဘောအာနန္ဒ ချစ်သာအာနန္ဒစကားမပြောဘဲနေရမည်ဟုမိန့်ကြတော်မူပါသည်တဖန်ဆက်၍အလဘန္ဒိနာပါဏာဗန္ဒီကထံပတိပိစီတဗံဘုန်းတော်ကြီးများတော်မူလာသောအမြတ်စွာဘုရားအကြောင်းအခွင့်အလျောက်စကားမပြောလင်းမဖြစ်၍စကားပြောဆိုသောယဟန်ဒီကအဘယ်သို့မှတုကမှမိမ့်မှတို့အပေါ်၌ကျင့်ကြရပါမည်နိဖျားဟုလျှောက်ထားသောအခါ တတိအာနန္ဒပိစုပတ္တပေတဗ္ဗချင်းသာအာနန္ဒမပြောစဉ်မပြည့်၍အမျိုးသမီးတို့နှင့်စကားပြောရသောအခါမိခင်မြသောအရွယ်တို့၌အမိဟုသောအမှတ်နှင့်ရှင်သောတတိကိုထားရမည်အမနှမညီမအရွယ်ရှိသောအမျိုးသမီးအပေါ်တို့အမျိုးသမီးတို့အပေါ်၌အမဟုသောအမှတ်သိညာနှမဟုသောအမှတ်သိညာ ညီမဟုသောအမှတ်သိညာနှင့်ရှင်သောတတိကိုဖြစ်စေရမည်ဟုဒါဘိညုညာစွာဖျားသည်မာတုကာမမိမ့်မာတို့အပေါ်ဘွယ်ယဟန်တော်တို့လိုက်ငါကျင့်သုံးရမည်အကျင့်ဝတ္တရားတို့ကိုဤသို့ဟောကြားတော်မူအပ်ပါသည်အရှင်ဖျား။မဟာသုရသနသုတ္တံပနာဟုသောဘဂဝါတာကထကံရာ ဒိဋ္ဌံဒိဋ္ဌံယေဝဗန္တိကုသိနာရာယံအာယသမံတံဝါနန္တံအာရဘပါတိတံအာယသမဗန္တိအာနန္ဒောဘဂဝန္တံဧကတဝဆ
Mabandi, Bagawa, Imagaming, Kodaka Nagarake, Ozengala Nagarake, Taka Nagarake, Barine Bayadu, Tandi Bandi, Inyani, Managarani, the Adidan Sambara Zaganda, Woody, Taki, Danko, Tambi Baranadi, Ita Bagawa, Barine Bayadu, Ita Bahu Kadia Madala, Yamana Madala, Gahabadi Madala. Tataga de abe batana de tataga tata tari rabu zangare dandi de tata main bandi wotu the main badi dam. Bengale nari and siam yadori. Mabrini bana do ya chame night. Bengale nati and tado. Tizana was in Ashina. E mabrini bana do night. Don't worry, I see the. มหาทุฏฐานะมีดาทุฏฐานเตยเทศนาတော်ก็ Ojadomua Badi Asiana Namati Babi Nunya Zaviago Mavani Bagawa Hodoka Nagarake Ozengala Nagarake Asashi Dipsian Bono Jimia Domula Domia Zavia Asiano Viadi Mutin Mumen Mumuagalim Yashido Eco de Nayongi Nagarini Vansano Mamuale Eco de Nayongi Madava Sambabi Yadjogi Dawati Bidagi Dabi, Kotambi Barana di Sure, Muji do di Miaza Shijavagoni, Tum Yoji Mianashin of Yaha, Barajino Yode Jado, Kandia Mahadala, Yamana Mahadala, Bahambati Mahadala, Bang Miaza Shijavadi, Toto Muji do Mashijade. Kandiya Mahadala, Yamana Mahadala, Gabadi Mahadala, Gangwan, Durozen Amyo Tadu, the Shinofiai, Barira Guza Gesa, Zabana Gesa, Gubilo Java, Lemi, Huli Otago, Akawe, Lama Tamuda, Yazaviadi, Maiwo Ananda, Maiwo Ananda, Awasa, Maiwo Ananda, Awasa, Sashi Dipje. China Anana Music Mung and Mu Mwa Mu a cut like a little Masubale Najin Damia Domu Gilan Uda Buba Anana Raza Maduda Nona Maho the Sagawadi Asashi Dipshe Bana Wada Bana Yana de Machidu Miado Jujayado Ajay Abshin Nabana Wada Adaya Shishi Do Miazwa Do Dana Gata ญาสวาโดตัมปัตติกถาทุกข์ฌานสาเสอะโตอะสงเวเอวนิสสานันดะติงคาระเอวอะตุวะเอวนัตตาติกะติงคาระอะสะชีติภิญตังเวงะภิญนิกงกะปะอะสงตะอะโตมหาทุฏฐานะตุฏฐังเดนะโดมะโกเลยังสุหะปิโดอะไดอานันดามะติตุมะโกอะจองจุ ตาเวญญุญญัสสาพะยาโหจาโรมุอัปปาติยะศีลพะยาภะคะวะตาอังสาบุริมาดุติยะอธิเวเตโพสิตะวิเทสิตากะเมนาอัตตาธิปะธรรมเทศนาสะอัญญานิสะธรรมอัญญานิสะธรรมเทศนานิ กัจฉิตวาปริณิฏฐาปิฏฐาตาวะพุทธะกิเสนาอายุติงคาโรกัตถะวะตาโทวินาลิยัมปันติสาปาลิเสติเยมารินาปาปิมะตายาสิโต ภควาตาตะเตนะตัมปะสานีนา อายุติงคาโรโอตถโธพระญาณสินโนโกราไรหอชุติณโตปุคคโญญะโกหอชุปีโตอคังภาวกะโรหอจายะสินสิหอชวามี
သာဝကဝိနည်းဖြစ်သောတတဝါတို့အတွက်ဟောသင်ဟောလိုက်သောတရားလုံးစုံတို့ကိုဟောကြားပြီးသောအခါဤသောဘုရားရှင်တို့ပြုစဉ်ပြုလိုက်သောကိစ္စလုံးစုံတို့ကိုပြုပြီးသောအခါကာလ၌အာယုသင်္ခါရကိုဆွံ့လို့တော်မူ၍ပရိနိဗ္ဗာန်စံတော်မြူကြမည်ရဲ့ဓမ္မရာဖြစ်စီရလျော်စွာသဗ္ဗညုမြတ်စွာဘုရားသခင်သည်မိမိကိုယ်တော်လည်းဟောချွတ်တင်သောဗုဒ္ဓဝိနည်းသတ္တဝါအလုံးလုံးလောပင်ဟောချွတ်၍ဒီစီသောအခါနောင်ခါကာလ၌မြတ်စွာဘုရား၏ဆုံးမဩဝါဒနှင့်လည်းနိုင်၍ကျင့်သဖြင့်ဘုရားတို့တရားများကိုရောက်ကြမည်သာဝကဝိနည်းတို့တွေ့လီဟောသင်ဟောလိုက်သောတရားလုံးစုံတို့ကိုဟောပြီးသောအခါကာလဝေဘေရရေသနာ၏อายุสังขารก็สนลดดอมุเกบาทะนี้งาศีลยมันนี้ก็เสียอุทาอภิโดอไทธรรมาตมุทธะอตุลามัสวาโสตัฏฐาติเวลุวะยวงเง၌อัตถาธิปธรรมเทศนาโกอจาดอมุปีโดอคาໂຕເວລຸວະຍວງເຫນໄນເປັນລິນທີລະທະມາດິປິညာດິຫູໂຕມຍາສວາໂຕທະມະກະຖາດູກໍຫໍຈາດໍມູປີ້ຢູ່ວາຈຸດໍມູໂຕອຂາໂຕເວລຸວະຍວງເຫນມາຍວະລາດໍມູເກຍິນຜິດໂຕລ້ານເຊນອ້າຍພຽງເປັນລິນຕະພັນປ່ຽນຢູ່ຕາວຸດທິປີ້ໂຕຈွ່ດໍມູວ່າດີຕາວຸດທິປີ້ໂຕຍ້ອງດໍມູໂຕອຂາသူနေပင်ရှင်သာရိပုတ္တရာသည်ပရိနိဗ္ဗာန်စံမြေအကြောင်းခွန်နေရမြောက်လင်ပရိနိဗ္ဗာန်စံမြေအကြောင်းဘုရားထံဘုရားထံမောက်ကြွားရောက်လျောက်သာပြီလင်နာလကရွာမွေးဖွားရာတိုက်ခန်း၌ပရိနိဗ္ဗာန်စံတော်မူပြီသည့်နောက်ပါရိပုတ္တရာမထီသူမြတ်၏သဘိသင်္ကံယူတော်တတ်တို့ကိုဇုံနာမတိဆောင်လူ၍သာဝတိပြည်သို့သွားရောက်ပြီးလင်ရှင်အာနန္ဒာကိုဖော်ပြ၍ဘုရားထံမောက်သို့ပို့ရောက်အပ်ပါသည်သာဝိညူမြတ်စွာဘုရားသည်ပါရိပုတ္တရာမဟာထီးမြတ်၏ဓာတ်တော်ရေးစကိုကိုင်တော်မူပြီးလင်900သောဂါထာတို့ဖြင့်ဒံသာရှင်အတော်သာရိပုတ္တရာမထေရသူများ၏ဂုံကျေးဇူးစကားကိုဟောကြားတော်မူပြီလေဓာတုစေတီတည်တော်မူပြီးနောက်ရာဇကျိုးပြည်သို့ခရီးသည်သစာရီကြွချီတော်မူပါသည်ထိုရာဇကျိုးပြည်၌ရှင်မောင်မောက္ကလံပရိနိဗ္ဗာန်စံတော်မူသည်တွင်ထို့အတူဓာတုစေတီတည်တော်မူပြီးနောက်ရာဇကျိုးကြီးမှဥက္ကာစီလာမျိုးသူခရီးတိသစာရီကြွားရောက်တော်မူပါသည်ဥက္ကာစီလာမျိုးခင်းသာမြေကန္နာဝယ်ဧကသာဝကနှစ်ပါးတို့ပရိနိဗ္ဗာန်စံခြင်းနှင့်ဆက်တော်တရားစကားကိုဟောပြတော်မူပြီးနောက်ဝေသာလီပြည်သို့ကြွားရောက်တော်မူပါသည်ဝေသာလီပြည်သို့ကြွားရောက်တော်မူပြီးနောက်တနေ့ဝယ်နန္ဒကဝေသာလီပြည်တော်သို့ဆွမ်းခံကြွတော်မူပြီလေဆွမ်းခံရမှပြန်တော်မူသောအခါကနာယီအာနန္ဒနိတိရဏံจิตတာအာနန္ဒာနိတိတိုင်းထိုင်စရာသမကံခင်ကိုယူခဲ့တော်ဇာပါလစေရီနာကွန်းရှိရာသို့နေတရအလို့ငါသွားကြကုန်အံ့ဟုမင်ကြတော်မူပြီလေသာဘာလစေရီနာကွန်းရှိရာရသို့ကြွတော်မူပါသည်ထိုသာဘာလစေရီနာကွန်းရဝဲသာဝိညူမြတ်စွာဘုရားသည်အာနန္ဒမထေရသူမြတ်အာရမဏီယအာနန္ဒဝေသာလီရမဏီယံဥဒေနစေတိယံသာရှိသည်ဖြင့်ခြင်းသာအာနန္ဒဝေသာလီပြည်သည်အလွန်အလွန်မွေ့လျော်ဝဲရှိပါပေသောဥဒေနာနကုဏီလေလွန်စွလွန်စွာမွေလျော်ပွဲရှိပါပြီစွာဂေါတမနကုဏီလေမွေလျော်ပွဲရှိပါပြီစွာ
ตัตตังปานกุณฑีลิมุลิยอบวชิบาเปซวะบะหุพุทธานกุณฑีลิมุลิยอบวชิบาเปซวะตารังตระนกุณฑีลิมุลิยอบวชิบาเปซวะยะคุงาโตเนยาสัมปาละนกุณฑีลิมุลิยอบวชิบาเปซวะชิตะอานันดาเอฏฐิปะ 4 ภาโกอะปิอะสงบวามะปิโตปุคคโลติ อนิงเหปูลุญล้วยโตละกองดีนิมีโซลินดีนิနိုင်ပါသည်จิตตาอานันดางาพยาธิไอฐิบา4ပါးတို့ကိုအပြည့်အစုံပွားများအပြည့်ဖြစ်သည်ငါဘုရားဒီအလိုတော်ရှိပါမူကအာယုကပါလုံးတော်၎င်းအာယုကကျဲအနိငေပူလုံ၍တော်၎င်းနေမဲ့ဆိုလင်နေနိုင်ပါသည်ဟု ได้ใหญ่มิ่งจ้าบาดอลิตาศีอานันดามติตุญญะติมันนะมิ่งอิไนเสอาโตสิ่งณะลงရှိတော်မူသည်ဖြင့်ဒိဋ္ဌတုဘန္တိဘဂဝါကပံဒိဋ္ဌတုသူကတော်ကပံဘုံတော်အလွန်တရာကြီးများတော်မူလာတော်မြတ်စွာဘုရားအာယုကပါလုံးဘုံတော်အလွန်တရာကြီးများတော်မူသောမြတ်စွာဘုရားသည်တည်တော်မူပါ ကောင်းသောစကားအကုန်မြင်ကြတော်မူသောမြတ်စွာဘုရားသည်အာယုကပတ်လုံးတည်တော်မူပါမြတ်စွာသောနတ်လူမြတ်တတ္တဝါတို့စီပွားချမ်းသာဖြစ်စေရန်လို့မှာအာယုကပတ်လုံးတည်တော်မူပါဟုတောင်းပန်ဖို့ရာအခွင့်ကိုပင်သိနိုင်တော်မမူပါဤနည်းဖြင့်မြတ်စွာဘုရားသည်သုံးငြိမ်တိုင်တိုင်းမြင်ကြပါတော်လိမန္တဤစိန်နှလုံးကိုလွှမ်းဖုံနှိမ့်ဆက်မှုဟုသောအကြောင်းကြောင့် တောင်းပန်ရာအခွင့်အရေးကိုရှင်အနန္ဒသိမြင်တော်မမူပါထိုကသမ္မာသံဗုဒ္ဓမြတ်စွာဘုရားသည်ဂိဇ္ဇအာနန္ဒယန္တာဓာဏီတွင်ကာလမင်းယတိသင်္သအာနန္ဒသင်္ချေသသွားခြင်းတော်ပြီသင်္ချေသဤသွားဖို့ရန်အချိန်ကိုသင်္ချေသပင်သိပါသည်ဟုမိန့်ကြတော်မူသောအခါဧဝံဗန္တိဟုဝန်ခံ၍ ဘုံတော်ကြီးမြတ်တော်မူသောမြတ်စွာဘုရားအဝတ်တော်အယိုကျိုးရှိခိုးပြီလင်မနီးမဝေတခုသောအသစ်ပင်ရင်ဝယ်နေတတ်၍နေတော်မူပါသည်ထိုကားရှင်အာနန္ဒာဖဲသွား၍မကြမြင့်မီပင်ယုံမာလာသောမန္နတာတိဖျားချမောက်လာရောက်၍လျောင်းပန်သောအရ၌ရတ္တိပြီလင်ပရိနိဗ္ဗာန်တုဒါနိဗ္ဗာန်ဒီဘဂဝါပရိနိဗ္ဗာန်တုသူကတော် အစရှိသည်ဖြင့်ဘုံတော်အလွန်တရာကြီးမြတ်တော်မူလာသောမြတ်စွာဘုရားရှင်တော်ဘုရားသည်ပရိနိဗ္ဗာန်စံချိန်တမ္မာပြီ။ကောင်းသောစကားကိုဆိုတော်မူတာသောမြတ်စွာဘုရား။ရှင်တော်ဘုရားသည်ပရိနိဗ္ဗာန်စံချိန်တမ္မာပြီ။ရှင်တော်ဘုရားသည်သမ္မာသမ္ဗုဒ္ဓဘုရားဖြစ်တော်မူပြီးနောက်ရှစ်သတ္တဟမြောက်ဝယ်အစပါဠညောင်းမင်းရင်ဝတ္တရင်သုံးနေတော်မူခြင်းကပင် ဘုရားတပည့်တော်ပရိနိဗ္ဗာန်စံမှုရန်တောင်းပန်လျောက်သာသောအခါဝယ်နတ္တဝဟံပါပိမပရိနိဗ္ဗာန်ရိပ်သာမိအစရှိသည်ဖြင့်ယုံမာလာတော်ဟေမမိုက်အချင်းမြလောင်ငါဘုရားဤတပည့်သားသာဝကဖြစ်ကြသောယဟံယောက်ျားတို့သည်၎င်းယဟံမိမတို့သည်၎င်းဥပါဒကဒါယကယောက်ျားတို့သည်၎င်းဥပါဒိကဒါယိကမိမတို့သည်၎င်း ပင်ညာအရှိကြလိမ္မာကြတိပိတကတေဟူသောဘဟုတုတပရိယတိဘဟုတုတပတိပတ္တိဘဟုတုတပတိဝေဒါဘဟုတုတဂုံနှင့်မပြည့်စုံကြသေးဖြစ်ပေါ်လာသောသူတစ်ပါးတို့ဤဝါဒကိုယန္တာဓမ္မနှိမ်နှင်း၍ဗန္ဓယာမလွံ့မြောက်ရာလွံ့မြောက်ကြောင်းနေရနိကတရားကိုမဟောနိုင်သေး ထိုမြလောင်ငါဘုရားပရိနိဗ္ဗာန်မဆံသေးဟုမိန်ကြတော်မူခဲ့ပါသည်ယခုအခါမှာမူရှင်တော်ဘုရားဤပရိသတ်၄ပါးဟုဆိုသောယံယောက်ျားယာမိမ့်မှဥပါဒကဒါယကယောက်ျားဥပါဒိကဒါယိကမိမ့်မှတို့သည်ရှင်တော်ဘုရားအလိုတော်ကြောင့်ပညာလေးရှိကြပါပေသည်လိမ္မာရေးချလေးရှိကြပါပေသည်ပရိယတ်တိဘဟုတုတ ပฏิပတ်တိဘဟုတုတနှင့်ပြည့်စုံကြပါပေသည်လောကုတ္တရာတရားအလျောက်ပတ်သောဝိပန္နနာအကျင့်ပฏิပဒါကုံနှင့်ပြည့်စုံကြပါပေကုန်၏ရှင်တော်ဘုရား၏
အယူဝါဒကိုအကျုံးမကောင်းစွာသင်ယူကြည့်လင်အလုံးတော်နာလူမြတ်သားတော်အားဟောကြားလျက်ရှိနေပါပြီဖြစ်ပေါ်လာသည်များသောသာသနာပြင်ပဝါဒတို့ကိုတရားနှင့်အညီကောင်းစွာနှိမ်နှင်းခြင်းဖြင့်နှိမ်နှင်း၍နေရာနိကသံဃာမှလွေအားလွေကြောင်းတရားကောင်းကိုပြဆိုလျက်ရှိပါပြီသည်ရှင်တော်ဘုရားရှိခိုးမင်းကြားခဲ့ဘူးဒီမှာ အကျင့်မြလောင်ငါဖျားဤမြတ်စရိယဟုဆိုသောသာသနာတော်သည်နတ်လူတို့ဝယ်ပြည့်စုံစွာမဖြစ်သေးထိုမြလောင်ငါဖျားပရိနိဗ္ဗာန်မဆန်သေးဟုမိန့်ကြတော်မူပါသည်ယခုအခါမှမူရှင်တော်ဖျားဤမြတ်စရိယခေါ်သောဤသာသနာတော်မြတ်သည်ပြည့်လိပြည့်စုံဝလီဝါပြောအလုံးတော်နတ်လူမြတ်သာတော်တို့ပင်ထင်းလင်းစွာသိကြရပါကုန်၏ ပရိနိဗ္ဗာန်တုဒ္ဓနိဗ္ဗာန်ဒီဘဂဝါပရိနိဗ္ဗာန်တုသူကတော်ပရိနိဗ္ဗာန်ကာလောဒ္ဓနိဗ္ဗာန်ဒီဘဂဝါတော်ဘုံတော်လွန်နေရာကြီးများတော်မူလာသောမြတ်စွာဘုရားယခုအခါ၌ရှင်တော်ဘုရားသည်ပရိနိဗ္ဗာန်ဆန်းတော်မူပါလောယခုအခါသည်ရှင်တော်ဘုရားဤပရိနိဗ္ဗာန်စံချိန်တိုင်းမှာပြီဟုတောင်းပန်လျောက်ထားသောအခါအဘုဒ္ဓကိုတွန်းပါပြီမဟောဟိ နာစီရံတထာကတသာပရိနိဗ္ဗာန်ဘဝိတ္တိဤတော့တိဏ္ဏမာသနာဣစ္ဆေနတာထာကတောပရိနိဗ္ဗာန်ယေတတိယုံမာလှသောဧမမိုက်အသင်မန္နတတိငါဖျားပရိနိဗ္ဗာန်စံမှုရန်တစားစားလျှောက်ထားခြင်းကြောင့်ကြပြပါရမှာကင်း၍နေပါလောငါဖျားဤပရိနိဗ္ဗာန် ဇာနောမူခြင်းဒီမကြာမီပင်ဖြစ်ပါလိမ့်မည်ယနေ့မှသည်သုံးလလွန်မြောက်လေးလတွင်းသို့တက်ရောက်သောကဆုံလာပြည့်နေဝယ်အာဖျားဤပရိနိဗ္ဗာန်စံခြင်းသည်ဖြစ်ပါလိမ့်မည်ဟုသာပင်ညုမြတ်စွာဘုရားသည်ဝေသာလီပြည်ဤအနိဇာပါလစေတီနတ်ကွန်ဝယ်ယုံမာစွာသောမန္တဤတောင်းပန်တိုက်တွန်းခြင်းကြောင့် အလုံးစုံသောဗုဒ္ဓကိစ္စပြည်ပြည်ဖြစ်ရကအာယုသင်္ခါရကိုလွတ်တော်မူခဲ့ပါသည်ယရှင်ဘုရားစတုမဟာပရိသဓမ္မဒေသနာပနာဟုသောဘဂဝါတာကထာဘာတိတာဘောဂနဂရေဗန္တိအာနန္ဒေစေတိယေဘာတိတာ ညစွာဘုရားဟောတော်မူသောတရားစကားတော်အစဉ်အမှန်ဖြစ်ကြောင်းတစုံတစ်ယောက်ကပြောလာလျင်ထိုသောတရားစကားကိုဘုရားဟောဟုတ်သည်မဟုတ်သည်စုံစမ်းစစ်ဆေးရန်နှိုင်းချရန်ညွန်ပြတော်စီမင်းဥပရိသကိုဖော်ပြရာဖြစ်သောစတုမဟာပရိသတရားဒေသနာတော်ကိုသဗ္ဗညုမြတ်စွာဘုရားသခင်ဒီအပေရတိသနာ၏ ဟောကြားတော်မူခဲ့ပါသည်ငါရှင်။ဓမ္မတံဗုဒ္ဓမြတ်စွာဘုရားသည်လျှောက်ထားအပြီးသောအတိုင်းဝိန္ဒာလီပြည်စာပါဠနာကွန်း၌အာယုသင်္ခါရကိုလွတ်တော်မူပြီးသောအခါကြီးစွာသောမြေလုံးချင်းဖြစ်၍ရှင်အနန္ဒာတိဘုရားထံမှောက်သွားရောက်ပြီးလင်မြေလုံးချင်းရဲ့အကြောင်းကိုမေးမြန်းသောအခါမဟာဘူမိဇာလဟေတုခေါ်သောရှင်ပန်းသောမြေလုံးချင်းရဲ့အကြောင်းတို့ကို၎င်း ရှင်မန္တောပရိသတ်၌ကိုယ်တော်တိုင်ပင်ကြွရောက်ဖူးသူဒီကို၎င်းရှင်မန္တောအဘိဗာယဒနာရှင်မန္တောဝိမောကဇန်တို့ကို၎င်းမိန်ကြားတော်မူပြီးလင်မြတ်စွာဘုရားသည်ကိုယ်တော်မြတ်အာယုသင်္ခါရလွတ်တော်မူပြီးကြောင်းအာနန္ဒမထေရမိန်ကြားတော်မူသောအခါမှရှင်အာနန္ဒမထေသူမြတ်သည်တိဋ္ဌတုပန်းဒီဘဂဝါကပံတိဋ္ဌတုသူအတော်ကပံအစရှိသည်ဖြင့် ဘုံတော်အလွန်များကြီးများတော်မူလာသောမြတ်စွာဘုရားမဟာကပ္ပလုံတည်တော်မူပါနတ်လူမြမသတ္တဝါတို့၏အကျိုးစီးပွားဖြစ်ပွားစဉ်သောဟံအာယုကပ္ပလုံကုန်ဆုံးသည့်တိုင်အောင်ရှင်တော်ဘုရားတည်တော်မူပါဘုရားဟုလျှောက်ထားပါသည်သုံးကြိမ်တိုင်ပင်လျှောက်ထားပါသည်ထိုအခါမြတ်စွာဘုရားသည်ရှင်သာအာနန္ဒငါဘုရားဤသာဖြင့်ညွတ်ညာငူသင်ချစ်သာယုံကြည်ပါသလိုဟုမေးမြန်းပါသည် ယုံကြည်ပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်သို့ယုံကြည်သည်ဖြစ်ပါစေငါဘုရားကိုအဖဲကြောင့်သုံးချိန်တိုင်တိုင်း
ောင်းပန်စကားလျောက်ထားခြင်းဖြင့်အတင်းအကျပ်ပြောဆို၍နေပါပြီတနည်းဟုမေးမြန်းတော်မူသောအခါအဋ္ဌိပ၄ပါးပွားများပြီးဖြစ်၍ညာစွာဘုရားဒီအယုကပါလုံးတည်နှုံနေနိုင်ကြောင်းရှင်တော်ဘုရားဓမ္မတရားစကားကြားရအမှုသောကြောင့်လျောက်ထားပါသည်ဟုပြန်ပြောင်းလျောက်ထားသည်တွင်သင်ချစ်သားသည်ငါဘုရားဤစကားကိုယုံကြည်ပါသလိုဟုမေးမြန်းပါသည်ယုံကြည်ပါကြောင်းပြန်ပြောင်းလျောက်ထားသည်တွင်ဒုံရှိဝေတံဒုက္ခတံဒုံရှိဝေတံဘာရတံစသည်ဖြင့်ချစ်သားအနန္ဒာငါဘုရားသည်သုံးချိန်တိုင်းတိုင်းသင်ချစ်သားအာယခုစာပါလနာကွန်းမှာပင်ဩလာရိကနမိတ်အရေးအယောင်ကိုပြပါလျက်သင်္ချေသားမေလျောက်ထမတောင်းမှလိုက်ချင်းသည်လိသင်္ချေသား၏အပြစ်ပင်ဖြစ်ပေသည်ဒီတွင်များမကသည်ရာဇဂိုကြီးအရဝဲဆေပါသောဌာနသို့၌လိအဋ္ဌိပ၄ပါးပွားများပြီးသောပုဂ္ဂိုလ်သည်အာယုကပလုံးဒီ၌ကြောင့်ငါဘုရားရှင်သည်လိအဋ္ဌိပ၄ပါးပွားများပြီးဖြစ်သောကြောင့်อายุกาปะล้งดีไหนจองต้ายไยเดโดเม็งจาเป็นเม็งจาอบาดอลีตินชิตาดีต้องมันผู้อย่างกูเป็นไม่ติไหนตินชิตาเยอภิปาตะกาโทมะตะบาอีวินาลีปียะมาเป็นอุเดนะเสดีนากวนไหนลีตะเจิงโกตมะเสดีนากวนไหนลีตะเจิงตัตตัมมะเสดีนากวนไหนลีตะเจิงบะหุพุทธะเสดีนากวนไหนลีตะเจิงသာရံတရစေရီနာကွန်း၌လိဒီချင်းယခုစံပါလစေရီနာကွန်းမာလိယခုဒီချင်းဤသို့ဤဝေသာလိပြီမှာပင်၆ကျိန်းတိုင်းတိုင်းသင်္ချေသာဒိုင်ရိုက်တဲ့သို့ဩလာရိကနမိတ်အရေးအယောင်ပြသည်ဖြစ်ပါလျက်သင်္ချေသာမတောင်းမှမလျောက်ထားခြင်းသည်ကသင်္ချေသာ၏အပြစ်ပင်ဖြစ်ပေသည်ဟုအပြစ်တင်စကားမိန်ကြတော်မူပြီလေခြေသာအာနန္ဒာစောစောကပင်လေအလုံးစုံသောယုံနာနမသင်္ခါရတို့နှင့်နာနာဘာဝဝိနာဘာဝအင်ညာဘာဝတိဟုသောကွဲပြားခြင်းသုံးမျိုးဖြင့်ကွဲပြားရမည်အကြောင်းကိုငါဖျားဟောကြားအပြီးပင်ဖြစ်သည်မဟုတ်ပါလောဖြစ်ပေါ်လာသောယုံနာနမသင်္ခါရတို့ကိုမဖြစ်ပါလင်ဖြစ်ပေါ်လာသောယုံနာနမသင်္ခါရတို့ကိုမပြစ်ပါလင်ဟု၍မေတ္တာဘွယ်တစုံတရာအကြောင်းမရှိကြောင်းခြင်းသာအနန္တမြတ်စွာဘုရားသည်စွန့်ပယ်အပြည့်ဖြစ်သောအာယုသင်္ခါရကိုတခွန်းဤပြောကြလေရှိသည့်အလျောစွာတဖန်ပြန်၍အသက်ရှိဖို့ရန်ဆောက်တည်မည်ဟုသောဤအချက်သည်လုံးဝအကြောင်းမဟုတ်နိုင်။အာယမန္တလာသွားသို့ခြင်းသာအနန္တဝေသာလီပြည်မှာဝန်ကြောင်းသို့သွားကုန်အဝင်ကြတော်မူပြီလေ။ရှင်အနန္ဒမတိသူမြတ်နေတော်ကဝေသာလီပြီမဟာဝန်တော်သို့ကြွရောက်တော်မူပြီလင်ဝေသာလီပြီပဝန်းကျင်၌တည်င်းသုံးနေထိုင်သောရဟန်းတော်တို့ကိုစုဝေးစေပြီလင်ခြင်းသာရဟန်းတို့တတိပဌံ၄ပါးသမ္မပဌံ၄ပါးအိဓိပအိန္ဒြေဘူပုဇင်မေခင်၈ပါးတည်းဟုသောဗောဓိပက္ခိယတရားတို့ကိုပိုင်းခြားထင်းထင်းငါဖျားသိမြင်၍သင်္ချေသားတို့အားဟောကြားပြီသောဘောဓိပက္ခိယတရား38ပါးတို့ကိုသင်္ချေသားတို့သည်ကောင်းစွာသင်ကြားပြီလင်လိုက်နာကျင့်ကြံပါကုန်မူကားဤသာသနာသည်ရှိမြင့်စွာတည်လေရာ၏ဤသာသနာရှိမြင့်စွာတည်ခြင်းသည်များစွာသောလူတို့၏ဇီဝချမ်းသာအလို့ငါဖြစ်ပေရာ၏ဟုမိန်ကြားတော်မူပြီလင်အန္တရာဏိဘိက္ခုအမန္တရာမိဝဝေယဓမ္မသင်္ခါရသသည်ဖြင့်ခြင်းသာတို့ယုံနာဓမ္မသင်္ခါရတို့သည်ပြည့်စည်ခြင်းသဘောရှိကြသည်အပမာဒတရားနှင့်သင်္ချေသားတို့ပြည်ဆုံးကြကုန်ယနေ့မှနောက်3လမြောက်3လလွန်မြောက်သောအခါဝယ်သမ္မာသမ္ဗုဒ္ဓထွတ်ထားသင်တို့ဆရာငါဘုရားသည်အနုပါဒပရိနိဗ္ဗာန်ဆံလင်းမည်ဟုမိန်ကြတော်မူပြီလင်ပရိပကောဝယောမေရှံပရိတ္တမမဇီဝိတံဘာဟာယဝဂမိတ်သာမိကတမေတရဏမတနောအစာရှိသည်ဖြင့်ခြင်းသားတို့ငါဘုရား၏အရွယ်တော်သည်ရင့်ရောလှလေပြီငါဘုရားဤအသက်တော်သည်နီးပါးခဲ့လေပြီငါဘုရားသည်မိမိကိုယ်ဤကိုးစားရာကိုအကျွမ်းမဲ့ပြုအပ်ပြီးဖြစ်လေပြီသင်္ချေသားတို့ကိုစွန့်ပယ်၍ငါဘုရားသွားရတော်မူဟုမိန်ကြတော်မူပြီလေထိုဝေသာလီပြည်အယမသည်ဗန္ဓုကာမရွာသို့ကြွတော်မူပါသည်ထိုဗန္ဓုကာမရွာဝယ်သီလသမာဓိပညာဝိမု ക്തി ဓမ္မကထာကိုများစွာဟောကြားတော်မူပြီလင်ထိုမှ
Hati gama amiya do yua Thu yua madi Amba gama amiya do yua Thu yua madi Zambu gama amiya do yua Thu zambu yua madi Boga miyudu jua yau do muwabi Boga miyudu jau do akha We ananda siddhi Nakun naitarin do nero mu do akha Adi zati ya didana do ni apshin Sanari mani pekawi mahabari Dani iti dami asashi di pshin Chita yahanu Mahabari Daji Leva Gudin Chetaru Ang Apia Hojam Ye Leva Rudia Bediro Ni Umuga Idananado Veda Zondavado Yahandi Izagaga Miaswapia Damadi Izagaga Miaswapia Winidi Idi Vemiaswapia Yasoma Owa Dadi Hu Hayagu Nyumbiaga Zondaku Dodagago Pioja Ladi Shido โทยามโจจาโตสกาโกชีอุซวาอลินตซอเลลิมะคันยาอะเกยฤชีอุซวาอลินลินซอซอเลคันเกติชีโตนาวอฉิงอะปิบอบอกฤหันตาโตอะคาชีสกานอซกามะญีญุมุหุโตอะเปโตตายอกกงเลมีชีอุซวาโตผิดโตจองชีอุซวาอลินตซอลีเลมะคันยาชีอุซวาดาลีมะดามิยาอะเกยฤดามิเลมชีเสยฤเปียวมีมะหุ ပြီးဆုံးသောစကားကိုပြောကြမည်မဟုတ်တော့ကြောင့်ဒါလီမတမြေရာထဝန်သူပြောကြသောစကားတို့ကိုလက်လီမခံဒါလီမတမြေသေးပဲအာဖျားဟောကြသောသုတ်ပြီးဓမ္မဝိနည်း၌ချ၍ကြည်ရမည်သုဝပြီးဓမ္မဝိနည်းနှင့်မညီမညွတ်သောစကားဖြစ်ပါမူကဤစကားသည်မြတ်စွာဘုရားဟောကြသောစကားမဟုတ်ဤမတိသူမြအလွယ်လွယ်ကျော်ကျော်သင်အပ်သောစကားသာတည်းဟုပြောဆိုပြီးစွန့်ပယ်ရမည် သောဘိဓမ္မဝိနည်းတိဟုသောငါဖျားဤစကားတော်၌ချ၍ငါဖျားဤစကားတော်အတွင်းသို့သက်ဝန်သည်ဖြစ်ပါမူကဤစကားကိုသာပင်ညူမြတ်စွာဘုရားဟောကြားအပ်သည်သာလင်ဖြစ်ပေ၏ဤမတိသူမြတ်သည်ကောင်းစွာသင်ကြားအပ်သည်ဖြစ်ပေသည်ဟုနှစ်လိုအာရုံဝမ်းမြောက်ဝမ်းသာလက်ခံရမည်ထို့အတူအကျဉ်းဟန်တပါးသည်သံဃာထမ်းမှဆိုး၍တော်၎င်း များစွာသောပန္တိတဝိရတပညာရှိသောမထေရဥထာမဆိုး၍တော်၎င်းတပါးသောပညာရှိသည်မထေရဥထာမဤမည်သောစကားကိုကြားနာကြရပါသည်ဤဒီကဓမ္မဤဒီကဝိနည်းယဤဒီကမြတ်စွာဘုရားရဲ့ဆုံးမဩဝါဒတည်းဟုပြောကြလာလင်ယုတ်တည်းရဲ့လက်လီမခံရယုတ်တည်းရဲ့ပယ်လီမပယ်မြေရလက်မခံမပယ်မြေဥပဲတို့ရာမျိုးသောစကားကို ပိဒကသုံးမုံတိဟုသောဘုရားစကား၌ချကွန်း၍ကြည်ရမည်ပိဒကသုံးမုံတိဟုသောဘုရားစကားအတွင်းသို့မသက်ဝင်လင်းဤစကားသည်မြတ်စွာဘုရားဟောအပ်သောစကားမဟုတ်ထိုမတိသူညအလွယ်လွယ်အချောချောသင်အပ်သောအရာသာလည်းဖြစ်ပေလိမ့်မည်ဟုပြောဆိုပယ်ရှားရမည်ဒီပိဒကတိဟုသောဓမ္မဝိနည်းအတွင်းသို့ သစင်းတို့တွင်ရပါမူကဤစကားသည်မြတ်စွာဘုရားဟောကြားသောစကားစင်စစ်ဖြစ်ပေသည်ထိုမတိသူမြတ်သည်ကောင်းစွာသင်ကြားသောစကားသာလည်းဖြစ်ပေသည်ဟုနှစ်လိုအာရုံဝမ်းမြောက်ဝမ်းသာလက်ခံရမည်ဟုသာဝေညူမြတ်စွာဘုရားသည်လျောက်သာပြီးသောအတိုင်းဘောဂမျိုးအဝွန်အပါအာနန္ဒာစေရီနာကွန်း၌ มหาบดีตะเลวะเตยတော်မြတ်ကိုဟောကြားတော်မူအပ်ပါသည်အရှင်ဘုရားသူနာတုမေဗန္ဒေတံကိုအဘန္ဒေအာယသမန္တံဝိစိတ္တဗာရာဝိဝန္တံတိပိရကဓမ္မဗန္နာဂရိကံမဟာဝဲကပါဠိယံပုစိတဗာနိအနေကနိဌာနာနိဘုစေ ဘုဒ္ဓဗုဒ္ဓသောသအာယတမဝိပိဇာဝိပိဇာဝိသေစေတိဣတိရံဗန္ဒေနေမလံသူပရိသௌရံယထာဣရံတရအညာနိပိကောရဝဆနာနိဒါသမယထာပုရေမာကတဝရယောမာထေရဝရပောရဏသင်္ဂတိကာရာဓမ္မဝိနည်းယံတန်ဃာယိသူစေဝအနုတန်ဃာယိသူစာဧဝမေဝမယံပိဓာနိ သာထဘင်္ဂိတိမဟာဓမ္မသဘာပရိယာပန္နာဣမမဟာဝေကပါဠိယသာနုပါဒထနာတော့ပထာယဧကတောအသစ္စာဣတဝါသံဃာယေယမသံဃာတော်ရှင်သူမြတ်တို့ဖျားယာရိရောယုသိသောလျောက်သာဆရာကိုနားဆင်တော်မူကြသည်လို့ပါသည်ယာရိရောဒီတိတိကတရဓမ္မဘာနာဂရိကဘွဲစိတ်တော်ရအရှင်ဝိသိတာသာရာဘိဝန္တကို
ဒီကနိကေမဟာဝကပါဠိ၌မေးသိမေးတော်ချက်လက်များစွာတို့ကိုမင်းများခဲ့ပါသည်တောရှင်ဝိသိဒ္ဓသာရသည်လီမေးတိုင်းမေးတိုင်းမင်းရှင်းလင်း၍ရှင်းလင်း၍ဖြစ်ကြခဲ့ပါသည်သို့ဖြစ်၍ဒီမဟာဝကပါဠိတော်သည်ဒီကြည်ကံလေးရဲ့ကောင်းစွာသင်ဆင်ခြင်းနေပါပြီမြတ်စွာဘုရားသခင်ဤစကားတော်ဆင်းသိပင်ဖြစ်၍နေပါသည်သို့ဖြစ်ပါ၍ရှိခါကာလအရှင်မဂ္ဂသဗ္ဗအစရှိသောရှိရှိသင်္ကန္နာတိမဟာတိများတို့သည်မြတ်စွာဘုရား၏တရားတော်ဝိရိတော်များကိုသာသနာတော်အရှိတိရဇိန်သောငါလူနာပြမသရဝါပေါင်း၏ကျိုးစီးပွားများစဉ်သောငါပထမအစ၍သင်္ကန္နာတင်းကြရဘာဂဝိဒုတိယတတိယသုဒ္ဓပစ္စမအခြင်းတန်အောင်လဲအခြင်းချင်းထားဆင်း၍သင်္ကန္နာတင်းကြရဘာဂဝိထုန်ဤတူစွာဘုရား၏တော်တို့သည်လည်းယခုခါကာလ၌ဤသထသင်္ကန္နာမဟာဓမ္မတွင်ကြီးနှင့်ပါဝင်လျက်ရှိကြသောအားလုံးသောအရှင်သူများတို့သည်ဒီမဟာဝဲကပါဠိတော်ကိုရောက်အားရမှစ၍တပေါင်းဤအညီအညွတ်ရွတ်ဆိုကားဝမ်းမြောက်ဝမ်းသာနှင့်သံဃာနာတင်ကြပါသို့သက်တော်ရှိအရှင်ဘုရားတို့